ဟင်ညီမတို့ဒီနေ့ညတခုပဲမပါတာမနေ့ပြန်မနေ့ကစပြီးတော့စပြီးအကုန်လုံးပါပါတယ်ပြန်တဲ့နေ့လည်းထိပါပါတယ်เนาะဆက်လေကဘာမှပြီးစရာမလိုပါဘူးရှင်အဲ့ဒါလေးတစ်ချက်ပြောပြပေးတာပါအဲညီမတို့ဒီနေ့ဒီနေ့ဒီခါတခါကိုတညောင်းဘလောက်ပြရလဲ The last ကတညောင်း5000ခွဲပါရှင်တောင်စင်အဲ့ဒါဟိုတယ်ပါပါဒီဘက်ဆိုရင် City View ဟိုဘက်တချို့ခန်းနေဆိုရင် Lake View ပြထားတယ်ဒါတညောင်းတော့5000ခွဲပေါ့နော်မြင်တော့မြင်ရနော် View ရတာကောင်းတယ်အင်းလေးကဘယ်ဘက်မှာလဲမသိဘူးနော်
ောင်းတယ်ပဲပါလို့တောင်းတယ်ပါလို့ဟုတ်ပါဘူး။အဟုတ်ကိုမှတော့ဟောရရရတယ်။ဘယ်သူဟိုမှာလဲ။အရှင်းရောင်းနေပြီဆိုတော့။ဒါကြည့်ရတာ။ဒီရပြည့်ရတာ။ဘယ်လိုလဲ။ဒီရထားတယ်ကွာ။လက်မထက်ပါနဲ့နော်။ဒါဆိုပြည့်ရတာ။Okay. Mimi lah, tengok ya Mimi. Nak ke naik mana? Tepuk tepuk long ya Mimi, no? Xiang Mei.ကံဖျားလေ
Thank you.
လေဟုတ်ပါရလက်ရှင်ကြက်ဝက်ငါပုံပဲကြက်ဝက်ငါပုံပဲဟုတ်ပါเนี่ยจะไปจะไปมาไปซะมาซ้ำมั้ยวะวะวะแI'm not saying that. I'm not saying that. I'm not saying that.
么？นี่เลยว่าตองๆได้บ่เสียมาดิโลรีบายลงเลยเนาะเออโลบี้อ่ะได้อะกูอยากเนี่ยเนี่ยก็ไม้ดอกตะดาที่ป่าได้ดีฮะก็ดีไม้ดอกยัวเลยอ่ะป้อเนาะตะดาที่ขึ้นป่าได้มันตะรีมาဆိုလို့ရှင်เนาะဥပ္ပိတ်ตะดาလိုမျိုးပဲป้อเนาะဒီตะดาကိုไม้ดอกตะดาကိုတန်ရောစီตะดาလို့လည်းခေါ်ကြပါတယ်ရှင်ဘာလဲဆိုတော့ဒီတိုင်လုံးပေါင်းလေးเนี่ยပေးအရှိလေးက928နဲ့1500ပေါင်းထားရမလို့ပါရှင်ก้าวไปแล้วเลยครับเดี๋ยวดีอ่ะดีอ่ะมาแล้วก็โจ๊ะเนี่ยตัวไอ้ชิเกะเลยเออจ่อยอ่ะดีๆจะมาเลยเดี๋ยวดีมาล้าสมัยแล้วมาครอบเปลี่ยนขึ้นไหนดิเอ๊ะๆๆๆอาจารย์ก็พะแนบเปียงมั้ยดีกว่าแค่ฟิวเลยเดี๋ยวไป
Okay, ya babi, salu ya babi. Tak, lu kena kuat di jalan.